အမဟိုဟာဘောခုံးလေသူတို့လေးချိန်မြောက်ပေါ့နော်လေးချိန်မြောက်ပြည့်တယ်ဆိုတော့လေပို့ပြီးတော့ပြောတာပေါ့နော်အော်အချိန်တည်းကနည်းနည်းများလာပြီပေါ့အဲဒါပေမဲ့အမကပို့ပြောတာပါလဲဆိုတော့အခုရဲ့လောက်ဖောက်ကိုင်းပဲလေမတွေ့ရတာကြားတဲ့လူတွေအားလုံးတွေ့ကျင်တယ်အဲကြောင့်အမဒီနေ့စောစောလေးလာပြီးတော့တွေ့တာအရန်ပြောကောင်းတယ်ကျအဆင်မပြေတဲ့လူတွေရှိတာပေါ့နော်ဒါပေမဲ့ဟိုဘောက်ခုံးမလဲအခုကာလာလဲဟိုကိုသူ့မကင်နိုင်ကိုသူ့ကိုသူ့မကင်နိုင်အဲ့လိုမျိုးလေးတွေပေါ့နော်အာကိုယ့်ကိုယ်ပဲယုံရတာပေါ့နော်အဲ့ဒါလိုမျိုးဆိုတော့သူတို့လည်းပြောပါတယ်ဒီလူလေးတွေလူလေးတွေလုတ်ကြည့်ပါလားအမားတို့ဆိုလို့ရှိရင်လို့ရှိရင်ပေါ့နော်ဈေးရောင်းလိုက်တယ်ပေါ့အဲ့လိုတဘောကဟိုသူတို့ဈေးရောင်းစေချင်တာတော့မဟုတ်ဘူးလေဒါပေမဲ့အဲ့လိုမျိုးလေးတွေလုတ်ကြည့်ပါလားတခုခုဝင်ဝင်လေးပေါ့ကိုယ်အိမ်မှာနေနေလဲဟိုစံမှုပဲရရစီးပိုးပဲရရအဲ့လိုမျိုးလေးတွေလုတ်ကြည့်ပါလားလို့ပါတယ်အမတိုက်တွန်းလိုက်တယ်ခုနကတော့ဟာအဲအချင်းနေလေးမဆိုတော့ကောင်းပါတယ်ကောင်းပါတယ်ဆိုတော့အမအခုဟိုကော်ရီခေါက်ဆဲဆိုလဲအမကော်ဖီမတိုင်ခင်တည်းကရောင်းထားတာအနေနဲ့အချိန်ရတာပေါ့နော်အဲနောက်အခုကြတော့လဲအမနိုင်ဝန်ဒီကနေစံနေရောင်းခိုင်းလိုက်တဲ့အခါကျတော့အမစံနေပါလေရောင်းတယ်လေစံနေရောင်းတော့အိမ်အရောက်ပို့စံလေးတွေရောင်းတယ်အဲ့ဆိုတော့အဆင်ပြေပါတယ်မဆိုပါဘူးအဲ့ကိုယူအဆောင်တော့အမကဟိုဒီလိုပေါ့အမကိုင်းကျဲသွားတာပေါ့ကျဲသွားတဲ့ခါကျတော့သူကဟိုအမရဲ့အပေါင်းအသင်းတွေကပြောတယ်အဲ့လိုစိတ်လေတာပေါ့နော်ကားရဲ့ကျဲသွားတဲ့ခါကျတော့ဟိုသွားလိုက်ဒီသွားလိုက်ပေါ့နော်သွားလိုက်ဆိုတော့ဟိုပျော်အပျော်ခီးတွေထွက်လိုက်အဲ့မျိုးတွေပေါ့ဆိုစိတ်လေတယ်အဲ့လိုမျိုးမနေပါနဲ့စိတ်မလေပါနဲ့ဒီခုခုပဲစိတ်ကြကြသွားမှဆိုလို့သူကအတခုလောက်ကြည့်ပါလားအမပေါင်းတဲ့လူတွေကအကုန်လုံးကစီးပွားရေးဘက်မှရှိတဲ့လူတွေများတယ်ဆိုတော့စီးပွားရေးအလုပ်လေးလုပ်ကြည့်ပါလားဆိုတော့အေးပြီးရောပေါ့လုပ်ကြည့်မယ်ဆိုတော့အမအဲ့ကော်ရီခေါက်ဆဲကိုစမ်းပြီးတော့လုပ်ကြည့်လိုက်တာဟုတ်တယ်ဆိုတော့ဒီပြင်သူတို့ကတော့ဒီပြင်ဥစ္စာတွေစဉ်းစားပေါ့ဆိုတော့အမကော်ရီခေါက်ဆဲဆိုတာလို့ဟိုဟာလို့ဖုံဖုံအာယုံစွန်းတွေများတယ်အမအာယုံစွန်းပေးရတာများဆိုတော့ဆရာတော်တွေဘာတွေလဲလို့မစားရတာကြာပြီပေါ့နော်အဲ့လေးသူများတွေကတ်တာတိတ်မတွေ့ဘူးပေါ့နော်ကိုရောင်းလို့ရှိရင်တော့သူတို့ကတ်ဖြစ်မယ်ဆိုပြီးတော့အဲ့ရွယ်ချက်လေးပါအဲ့ဒါကြောင့်ကော်ရီခေါက်ဆဲရောင်းရင်းနဲ့ဆက်တိုက်ပြောင်းပြစ်သွားတာအခုတော့စိတ်နည်းနည်းပျော့လာတော့ပေါ့နော်အခုကစိတ်နည်းနည်းပျော့လာဆိုတော့ဟိုကားရိုက်ရတာကြတော့လေကားတော့ရိုက်ရှင်တယ်သူတို့ပြန်ရိုက်လို့ရှိလို့ရှိရင်တော့ကိုလည်းပါကျင်တာပေါ့နော်ဒါပေမဲ့ဟိုကိုပါနိုင်တဲ့အခန်းရှိရင်တော့ကိုပါမှာပေါ့နော်ကိုပါနိုင်တဲ့အခန်းမရှိတော့ကိုမပါဘူးအဲ့တော့ဈေးလေးပဲဆက်ရောင်းရမယ်ပုံစံမျိုးဖြစ်နေတာပေါ့နော်အဲအဲ့လိုပေါ့အဲ့လိုတော့ပြောလို့နည်းနည်းတော့ပြောလို့ရတာပေါ့နော်ဒါပေမဲ့အမားတို့အမားပိုးတွေရရှိနေတယ်လေအဲ့ပိုးကတတ်နိုင်တာမှမဟုတ်တာအနုပညာပိုးဆိုတာဘလောက်ပဲဟိုဘက်ကလေရွှေကြီးပုံပေးပေးငွေကြီးပုံပေးပေးအမားတို့အဲ့အနုပညာဘက်ကိုတော့ခြေလန်းတလန်းတော့လှမ်းကြတာပဲလေအနုပညာအလုပ်ကိုတော့အကုန်လုံးကလှုပ်ချင်ကြတာပါဟုတ်ကဲ့ပါအခုလိုတာရောင်းနေတယ်နည်းနည်းလေးနဲ့အခုအချိန်ပေါ့ပေါ့နောက်ကျပါအမမထင်ဘူးမလို့ဆိုတော့အမတို့ကငငယ်လေးတွေကဒီအနုပညာအလုပ်ကိုလုပ်တဲ့အခါကျတော့အဲ့ထက်မှပဲပျော်နေတာပေါ့နော်အစရောက်လာဆိုတော့အမရှက်တာပေါ့အမရှက်တာပေါ့ဘာလို့လဲဆိုတော့အမကိုယ်တိုင်လိုက်ပွားရလေအမလိုက်ပွားရတဲ့လူတွေကိုလေဟိုကွယ်ကိုအနုပညာတဲ့တရားဝင်နေတယ်ပေါ့နော်အဲ့လိုမျိုးလေးတွေဆိုတော့နည်းနည်းလေးတော့ရှက်တရားလေးရှိတာပေါ့နော်အဲနောက်ပိုင်းကျတော့လေဟိုအော်အေးပေါ့အလုံးကအဆင်ပြေပြေပေါ့ကုသိုလ်လည်းရပါတယ်ပေါ့အကိုအဲ့လိုမျိုးလေးတွေးလိုက်တာပေါ့နော်အခုတော့မရှက်တော့ဘူးအရှက်တဲ့ပြင်ပူတော်ပြောနေသေးသူတို့ကကိုယ့်ကိုလေအားပေးတဲ့လူတွေကကိုယ့်ရဲ့ပိဿတ်တွေဖြစ်နေတယ်။ပိဿတ်တွေအများဆုံးကအားပေးကြတယ်။အဲ့ဆိုသူတို့ကလည်းကိုယ့်ကိုတွေ့ကျင်ကြတာပေါ့နော်။အမကျသေးကိုယ်တိုင်လာဖို့မလားအဲ့ပေါ့နော်ဆိုတော့ဟုတ်တယ်မစုကိုယ်တိုင်လာဖို့မှာဆိုပျော်နေကြ။ဟိုရောက်လို့ရှိရင်သူတို့ဓာတ်ပုံတွေရိုက်ပြီးတင်ကြရအခုအစားတောက်လေးတွေပါ။အဲ့ဒါဆိုတော့ကိုကအော်သူတို့ငါ့ကိုငါဘယ်ဝါပဲရောက်ရောက်ပေါ့နော်။ငါဟိုဘာခေါ်မလဲအနုပညာမလုပ်ခွင့်နဲ့လဲဈေးရောက်နေလဲသူတို့ငါ့ကိုချစ်နေကြသေးတာပဲဆိုတော့စိတ်လေးကိုတိသွားတဲ့အချိန်ကျတော့အမပျော်တယ်။ချစ်တဲ့စိတ်လည်းမရှိတော့ဘူးအမမှာ။အဲ့လိုမျိုးပထမဦးဆုံးကတော့မောင်လေးဟိုဘာခေါ်မလဲမိမိမတယောက်အနေနဲ့နည်းနည်းတော့ခက်ခဲတာပေါ့နော်။အော်သွားပို့ကလေးရှိလို့ရှိရင်ငါ့ကိုဘယ်လိုများဆက်ဆံရမလဲပေါ့အဲ့လိုမျိုး။ဒါပေမဲ့ကိုထင်တာနဲ့လွဲတယ်သူကအရန်ချစ်ကြ။ချစ်ပြီးတော့လေဝယ်စားကြတဲ့လူတွေများပါတယ်ဟာ။ဟိုကလားဈေးရောက်တော့လား။အော်ဈေးရောက်တော့ကိုယ်တိုင်သွားပို့တာသူကမထင်ထားဘူးပေါ့။မထင်ထားတော့ကိုကလေအလေကားသူကအမီကြီးဟိုတက်ရတာလေ။ခါကြတဲ့သုံးလောက်လောက်တက်ရတာ။အော်ငါးလောက်လောက်ဆိုရင်တော့ကိုမတက်နိုင်ဘူး။သမီးရဲ့အောက်ကလေးစင်းယူပေးပါနော်ဆို။အဲ့ငါးလောက်သုံးလောက်လောက်ဆိုရင်ကိုတက်သွားတကားသွားခေါ်လဲ။hello အမေကျူသူတကယ်လာပို့ရတော့သူတို့ကမထင်ထားဘူးပေါ့နော်ဒီလိုပဲသူတို့ဝယ်လို့ရှိလို့ရှိရင်လေဟိုသူများနဲ့ပဲပို့ခိုင်းတာပေါ့နော် delivery နဲ့ပဲပို့ခိုင်းတာတွေသူတို့ကများတဲ့ခါကျကိုတကယ်ပဲအမခလိုက်ထိုင်မောင်းလက်ဖေးသောင်းအပါသူတို့ကမုတ်တွေပြန်ကျွေသိတာမုတ်တွေပြန်ကျွေဓပုံတွေရိုက်ကြကိုကလေကိုဈေးရောက်နာနဲ့မတူသူတို့အိမ်သွားပြီးတော့လဲပြီးတော့မုတ်တွေစားနေသူတို့ကန်စားအဲ့ကြတော့စိတ်ထဲမှာပျော်တာပေါ့သသားရဲ့ပျော်တာပေါ့အရင်ပျော်တာပေါ့ကိုအနုပညာလို့ရဲ့ဟိုပါခုံးမဲ့ရည်တောင်းမြစ်တွေပေါ့နော်ကိုဒီအလုပ်တွေလှုပ်ထားလို့တို့လည်းကိုကိုချစ်နေကြတဲ့အရှင်ရအခုတည်းကမပြေပါလားကိုဈေးရောက်မိမဲ့တို့နှိမ့်ကြတဲ့ပုံစံမျိုးနဲ့မကြည့်ပဲနဲ့ဒန်းလူတွေဆက်ဆံကြပါလားအဲ့ဒါလေးတွေအမားတို့ကရင်ထဲမှာပီတိဖြစ်တာပျော်တာ